ယောသတ်ဟာယာကုတ်ချစ်တဲ့ယာခေလာရဲ့ထန်ကနေမွေးဖွားလာတဲ့သားဖြစ်တယ်။ယာခေလာကတကယ်တော့သူဟာမြုံနေတဲ့အမျိုးသမီးတယောက်ဖြစ်တယ်။လေအာကသူ့အမလေအာကလေးတွေနော်ဟာတဖြုတ်ဖြုတ်မွေးပေမဲ့လေသူကတော့မမွေးနိုင်ဘူး။ သူကတခါရဲ့နော်ကလေးမရတဲ့အတွက်ကြောင့်သူ့ရဲ့ကြွမကိုသူ့ရဲ့ဗျာနဲ့ပေးစားနော်ပြီးတော့အဲ့ဒီကလေးကိုသူ့ရဲ့ကလေးလိုမှတ်ပြီးတော့သူကမွေးစားရတဲ့လူတယောက်ဖြစ်တယ်။ဒါပေမဲ့တရက်မှာတော့ဖခင်ကယာခေလာရဲ့ဆုတောင်းကိုအဖြေပေးတယ်။ယာခေလာကိုဖခင်အချစ်ရှူကြွတဲ့အချိန်ရောက်လာတယ်။အဲ့ဒီခါမှာသူ့ကိုတားပေးလာတယ်။အဲ့တားရဲ့နာမည်ကိုသူကဘယ်လိုမှဲ့တယ်လဲဆိုလို့ရှိရင်အချား
some more လို့အဓိပ္ပာယ်ရနော် some more ထပ်ပြီးတော့ပေးပါအာမင်ဘယ်နှစ်ယောက်က some more ကိုယ့်ရဲ့သက်တာတွေမှာထပ်ပြီးတော့လိုချင်စိတ်ရှိသေးတယ်လူချို့တွေဒီကိုယ့်ရဲ့သက်တာမှာကောင်းချီးနည်းနည်းရရင်အဲ့မှာပဲရောင်ရင်းနေတဲ့သူတွေရှိတယ်ထပ်ပြီးတော့ဖျားသခင်စီကရနိုင်သေးတယ်ဆိုတာကိုမသိတဲ့လူတွေရှိတယ်ထပ်ပြီးတော့ဖျားသခင်ပေးချင်သေးတယ်ဆိုတာကိုမသိတဲ့လူတွေရှိတယ်အချို့ကလည်းထပ်ပြီးတော့ရရင်အာတာဝန်တွေငါအသက်တာမှာများလာမှာပေါ့ငါအဲ့လောက်ထိတော့တော့တာဝန်မယူချင်ပါဘူးဆိုပြီးတော့နော်ကိုသက်တာမှာထပ်မလိုချင်တဲ့လူလည်းရှိတယ်မိတ်ဆွေကျမတို့လိုလူတွေမဖြစ်ပါစေနဲ့ဖယားခင်ထပ်ပေးခြင်းလဲဆိုတော့ယုံကြည်ပါရာခေလာယုံကြည်တဲ့အတိုင်းပဲရောသက်ကိုရပြီးတဲ့ခါမှာသူကနောက်ထပ်သားဘင်ယာမင်ကိုသူရသေးတာဖြစ်တယ်ဟာလေလုယာအာမင်ကျမတို့သက်တာမှာထပ်ပြီးတော့ရဖို့ရန်အတွက်ယုံကြည်ခြင်းရှိတယ်ထပ်ပြီးတော့ဖယားခင်စီကနေလိုချင်စိတ်စာငတ်စိတ်ပြင်းပြတဲ့စာငတ်စိတ်ရှိတယ်ဆိုရင်ဖယားခင်ကျမတို့ကိုထပ်ပေးมาဖြစ်တယ်ဖယားကဘယ်တော့မှကျမတို့ဒီလောက်မှတော်ပြီးရက်တန်းလိုက်ပြီးမင်းအတွက်ငါထပ်ပြီးပေးစရာမရှိတော့ဘူးဆိုတဲ့အချိန်ဆိုတာမရှိပါဘူးအပြောရမယ်ဆိုလို့ရှိရင်သူဟာတော့ကန့်သက်ချက်မရှိတဲ့လူတစ်ယောက်ဖြစ်တယ်သူရဲ့သက်တာမသူ့ကိုယ်သူလည်းသူမကန့်သက်ဘူးဖယားသခင်ကိုလည်းသူမကန့်သက်ဘူးအခြေအနေတွေကသူ့ကိုကန့်သက်ဖို့ရန်တော့လည်းသူအခွင့်မပေးဘူးသူဟာဘလို့ကန့်သက်ချက်တွေပဲကြုံရသူ့သက်တာမှာထပ်၍ရအောင်မယ်လို့သူကယုံကြည်တဲ့လူတစ်ယောက်ဖြစ်တယ်အဲ့ဒီအတိုင်းပဲသူ့ရဲ့အသက်တာမှာဖယားခင်ဟာအကန့်တချက်တွေအားလုံးရဲ့အလွန်မှာကောင်းကြီးပေးခြင်းခံစားလာရတာဖြစ်တယ်ဖယားခင်ကနော်စံစာမှာပြောပြီးသားဖြစ်တယ်ရတတ်တဲ့လူကိုထက်၍ပေးအောင်မယ်ရတတ်တဲ့လူဆိုတာဘာလဲလက်ခံတတ်တဲ့သူနော်ကိုယ့်ရဲ့သက်တာထဲမှာဖယားတစုံတစ်ခုပေးလိုက်ရင်ပေးလို့ရတဲ့သူဖြစ်တယ်ဆိုရင်ဖယားကအဲ့လိုလူတွေကိုထပ်ပေးအောင်မှာဖြစ်တယ်ဖယားရဲ့အချိန်ကိုကျမတို့စောင့်မယ်ဆိုရင်အကောင်းဆုံးသောအရာတွေလာလိမ့်မယ်အမေတကယ်ရရခေလာသူ့အမနဲ့သူနဲ့ကြားရကပြင်းထန်တဲ့ပြိုင်ပွဲကိုနှစ်ပေါင်းများစွာသူဆင်နွှဲခဲ့ရတာဖြစ်တယ်။ကျမတို့တစ်ခါလေးမှာကျမတို့ဖြစ်ချင်တဲ့အရာတွေချက်ချင်းမဖြစ်လာတဲ့အခါမှာလူကစိတ်တကြတတ်တယ်။လူကအခြားနီးလန်းနဲ့ကြိုးစားတတ်တယ်။အမေမိတ်ဆွေဘေးအရာကမှဖယားအချိန်မကြရင်ဖြစ်လာမှာမဟုတ်ဘလို့ပဲကျမတို့ကြိုးစားပါစေဘလို့ပဲကျမတို့လူရဲ့အကြံဉာဏ်ထုတ်ပြီးတော့အားထိုက်ပြီးတော့လုပ်ပါစေဖယားအလိုတော်မရှိရင်ဘေးအရာမှဖြစ်လာမှာမဟုတ်ဒါပေမဲ့ဖယားအချိန်ကြပြီဟေ့ဆိုရင်လည်းမဖြစ်နိုင်တဲ့အရာတွေအားလုံးကဖြစ်လာလိမ့်မယ်ညုံနေတဲ့ရခေလဖယားအချိန်ကြတဲ့အခါမှာဒါရောသက်နမိတ်လက္ခဏာနဲ့ရလာတာဖြစ်တယ်ရောသက်ရဲ့အသက်တာမှာကျမတို့ဘာမြင်ရတယ်လဲဆိုတော့ယောသက်ဟာသူ့ရဲ့သက်တာမှာဖခင်ရဲ့ကောင်းကြီးပေးခြင်းကိုသူဟာခံစားရပြီမဲ့တစ်ဖက်မှာလည်းသူ့ကိုမုန်းတဲ့သူတွေရှိနေတယ်ဆိုတော့ကျမတို့တွေ့ရအတခါလေးမှာကျမတို့ဒီဖခင်ရဲ့ကောင်းကြီးပေးခြင်းကိုခံစားရတယ်ကောင်းကြီးမင်္ဂလာကိုကျမတို့လိုချင်တယ်ဒါပေမဲ့တစ်ဖက်မှာကျမတို့သိဖို့ကအဲ့ဒီကောင်းကြီးမင်္ဂလာဟာတစ်ခါတည်းမှာတင့်ကိုစန့်ကျင်တဲ့လူတွေနဲ့အတူတူလာတတ်တယ်ကောင်းခြင်းနဲ့အတူတူယန္တူတွေလည်းပါလာတတ်တယ်။တခါလေမှာယန္တူတွေကသင်ယန်းချစ်တဲ့လူတွေဖြစ်နေတာ။ယောသက်ရဲ့ကောင်းခြင်းကိုတော့ကျမတို့လိုချင်တယ်ဒါပေမဲ့ယောသက်ဖြတ်တန်းခဲ့ရတဲ့ဘဝကိုတော့ကျမတို့မလိုချင်ကြဘူး။ဒါပေမဲ့အံ့ဩစရာကောင်းတဲ့အရာကယောသက်ဖြတ်တန်းခဲ့ရတဲ့ဘဝအတ္တတာကဖျားအတူပါရှိတဲ့ဘဝအတ္တတာဖြစ်တယ်။ယောသက်ဘာလို့လဲဆိုတော့သူ့အဖေကသဘောပေါက်သွားတယ်။မှတ်သားမင်းဟာတန်တော့ပြိုးပင်ဖြစ်တယ်။မင်းကရေတွင်းသားမှာစိုက်တဲ့ပြိုးပင်ဖြစ်တယ်။ဘာကြောင့်မလို့ပြိုးပင်တစ်ခုကတန်ပါတယ်လဲဆိုတော့သူစုပ်ယူတဲ့ရေဓာတ်ရှိတဲ့အတွက်ကြောင့်ရေအားကောင်းတဲ့နေရာမှာသူဟာပေါက်တဲ့အတွက်ကြောင့်မလို့သူကတန်တယ်။
အဲ့ဒီရေတွင်းကဘာလို့လဲဆိုလို့ရှင်ဖယားသခင်ပုံဆောင်မှာဖြစ်တယ်။ယောသမင်းဟာဖယားသခင်နဲ့တွားလာတဲ့အတွက်ကြောင့်ဖယားသခင်ဟာမင်းရဲ့ခွန်အားဖြစ်တဲ့အတွက်ကြောင့်ဖယားထဲကနေမင်းရဲ့ခွန်အားကိုမင်းဟာစုပ်ယူတတ်တဲ့အတွက်ကြောင့်မလို့သင်ဟာတန်မာတော်သူဖြစ်တယ်။ယာကုပ်ကလေသူ့သားကိုသူ့သားရဲ့အိမ်မက်ဘာကြောင့်သူအားမပေးလဲဆိုတော့သူမထင်ထားဘူးဖြစ်တယ်။သူ့သားဟာတကယ်ကိုလူတွေအားလုံးဥညွတ်ရလောက်တဲ့အထိဖြစ်လာမယ်လို့သူမထင်ထားဘူး။ဒီမိတ်ဆွေကျမပြောပြချင်တယ်။သင်ဘဝသက်သာဟာလူတွေထင်တာထက်ပိုပြီးတော့ကြီးမြတ်လိမ့်မယ်။လူတွေတင့်ကိုမထင်ထားဘူးဖြစ်လိမ့်မယ်။ဘဝင်းကျင်ရန်ချိုးတဲ့ကိုမချစ်တဲ့လူတွေမထင်ထားတာထားလိုက်တော့သင်ကိုယ်တိုင်လေးစားအားကျထင်ရတဲ့လူတွေကိုယ်တိုင်ကပင်လင်သင်ကိုမထင်ထားတာဖြစ်ကောင်းဖြစ်လိမ့်မယ်။အမေဖရာသခင်ဟာသင်ပေါ်မှာထားတဲ့အေဂျင်စီတွေကသူတို့မထင်ထားလောက်တဲ့အထိကြီးမြတ်တာဖြစ်တယ်။